ဆလဘီတင်ဆက်ပေးမှာကတော့နောက်ဆက်တွဲငလျင်နဲ့ငလျင်ငယ်တွေပေါ့နော်ဖြစ်နိုင်ခြေရှိတယ်ဒါတွေအတွက်ကြောင့်ပဲသတိရှိပြီးနေထိုင်ကြဖို့လိုတယ်ဆိုပြီးမြင်းငလျင်ဌာနတာဝန်ရှိသူတွေကနေပြောထားတဲ့အကြောင်းအရာပဲဖြစ်ပါတယ်ရှင်။ချောင်းမြို့ရဲ့အနောက်တောင်ဘက်ဆက်နမိုင်ခန့်အကွာမှာဗဟိုပြုလှုပ်ခတ်သွားခဲ့တဲ့ Richter scale 6.3 အဆင့်ရှိတဲ့အင်းအားပြင်းငလျင်ကြောင့်ပဲနောက်ဆက်တွဲအနေနဲ့ငလျင်ငယ်တွေကအထက်မှန်ပြီးတော့လှုပ်ခတ်နိုင်ခြေရှိတဲ့အတွက်သတိထားစောင့်ကြည့်သွားမယ်ဆိုပြီးတော့မိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနမြင်းငလင်ဌာနကနေပြောထားတာဖြစ်ပါတယ်ဟုတ်ပါတယ်ဒီငလင်ကတော့ဒါပြီးခဲ့တဲ့ပေါ့နော်ဩဂတ်စ်လ24ရက်နေ့ညနေပိုင်းကလှုပ်ခတ်သွားခဲ့တဲ့ဒီငလင်ပေါ့အခုလိုမျိုးဒီလှုပ်ခတ်သွားခဲ့တဲ့ငလင်မှာဆိုရင်6မြို့အနီးကပြည့်ရွေကျော်အသေးစားတွေအများကြီးရှိတဲ့တဲကမှတရွေတစ်ခုလှုပ်ခတ်သွားတာဖြစ်နိုင်တယ်ဆိုပြီးတော့ဒါမြင်းငလင်ဌာနကခံမှန်းထားတာလည်းဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီးတော့ဒါညီမတို့အနေနဲ့ကအင်တာဗျူးစီစဉ်နေလဲစီစဉ်ထားတယ်။ဟုတ်ကဲ့လေ။နောက်ပြီးတော့ဒီမှာဆိုရင်လည်းအခုလိုမျိုးဒီ6မြို့အနီးဗဟိုပြုလှုပ်ခတ်သွားတဲ့ငလင်ရာဆိုရင်ဒီမြန်မာနိုင်ငံရဲ့အနေနဲ့အရှိဆုံးပြည့်ရွေကျော်ဖြစ်တဲ့သခိုင်းပြည့်ရွေကျော်နဲ့ဒါလုံးဝမသက်ဆိုင်တဲ့အတွက်ပဲဒီပေါ့နော်နောက်ဆက်တွဲလှုပ်ခတ်နိုင်ခြေဟာငလင်ငယ်တွေသာဖြစ်နိုင်ခြေရှိပြီးတော့ဒါစိုးရင်စရာမရှိဘူးဆိုပြီးတော့လည်းမြင်းငလင်ဌာနကတာဝန်ရှိသူကဒါပြောကြားထားတာဖြစ်ပါတယ်။ဟုတ်ကဲ့ပါလေ။ဟုတ်ကဲ့။ဒါနဲ့ပတ်သက်ပြီးတော့ဒါညီမတို့အနေနဲ့ကပရိသတ်တွေအသေးစိတ်သိရှိနိုင်ဖို့အတွက်ကိုလည်းဒါဖုန်းအင်တာဗျူးဆက်သွယ်ထားပါတယ်။ဟယ်လိုဟုတ်ကဲ့မေးချင်ပါခင်ဗျာ။ဟယ်လိုဟုတ်ကဲ့ကိုမင်္ဂလာပါရှင့်။မင်္ဂလာပါခင်ဗျာ။ဟုတ်ကဲ့ပါကိုပထမဦးဆုံးအနေနဲ့လေးသိချင်တာကတော့ဒီဩဂတ်စ်လ24ရက်နေ့ညနေပိုင်းကပေါ့နော်ဒီလှုပ်ခတ်သွားခဲ့တဲ့ငလင်နဲ့ပတ်သက်ပြီးတော့ဒီနောက်ဆက်တွဲငလင်ငယ်တွေဖြစ်လာနိုင်ခြေရှိရလို့သိရတယ်လေကိုဒါနဲ့ပတ်သက်ပြီးတော့ပြောပြပေးပါဦးရှင့်။ဟုတ်ကဲ့ပါပြီးခဲ့တဲ့24ရက်ဩဂတ်စ်လမှာဖြစ်တဲ့မြင်းငလင်းနဲ့ပတ်သက်ပြီးနောက်ဆက်တွဲမြင်းငလင်းဖြစ်နိုင်ခြေရှိမရှိရတော့ကျွန်တော်တို့ဒီမြင်းငလင်းပါတာရဲ့အခြေခံသဘောတရားရတော့ဗောနော်နောက်ဆက်တွဲမြင်းငလင်းဟာအင်အားအတင်းတင်းရှိတဲ့မြင်းငလင်းကနေပြီးတော့အင်အားပြင်းတဲ့မြင်းငလင်းတိုင်းမှာဖြစ်နိုင်ခြေရှိပါတယ်ဒါပေမဲ့ဒီအားလည်းသူ့မြင်းငလင်းတစ်ခုလှုပ်ရှားမှုရဲ့မက္ကနဇင်လို့ခေါ်တယ်သူရဲ့ဖြစ်စဉ်ပေါ်မူတည်ပြီးနဲ့လည်းတက်ဆိုင်ပါတယ်အဲမက္ကနဇင်ဖြစ်စဉ်နေဆိုတာဥမာဘေးဒဏ်ရွေးရှားမှုတွေအထောက်ရွေးရှားမှုတွေပေါ့အဲဒီ2016မှာတော့ကျွန်တော်တို့အနေနဲ့ခံမှန်းချက်ကတော့နောက်ဆက်တွဲမြင်းလင်းဖြစ်နိုင်ခြေတွေနည်းတယ်လို့ခံမှန်းတယ်အဲဘာလို့လဲဆိုတော့ဒီ2016ဒီ PK 24ရဲ့နေရာလှုပ်ရှားတဲ့မြင်းလင်းကအထောက် short time ရွေးရှားမှုဖြစ်တယ်ပေါ့နော်ဥပမာအနေနဲ့ဆိုရင်2012တပိတ်ချင်းမှာဆိုရင်အဲဘေးဒဏ်ရွေးရှားမှုဖြစ်တဲ့အတွက်အဲဒီတပိတ်ချင်းမြင်းလင်းဖြစ်ပြီးနောက်ပိုင်းမှာအင်အားတင်းတင်းရှိတဲ့ after shock လို့ခေါ်တဲ့နောက်ဆက်တွဲမြင်းလင်းတွေဖြစ်လာတာကိုကျွန်တော်တို့တွေ့ရပါတယ်အဲ့လိုမျိုးပေါ့ဟုတ်ကဲ့ပါဟုတ်ကဲ့ပါကိုအခုအနေနဲ့အခုပြောခဲ့တဲ့အတိုင်းပဲဒီ2016အတွင်းမှာဆိုရင်တော့ဒီနောက်ဆက်တွဲငလင်းနေဖြစ်နိုင်စေနဲ့လို့တော့ပြောထားတယ်အခုဒါပေမဲ့ဒီနောက်ဆက်တွဲငလင်းနေဖြစ်ခဲ့မယ်ဆိုရင်ရောစိုးရင်စရာအခြေအနေတွေများရှိနိုင်မလားရှင့်အဲနောက်ဆက်တွဲမြင်းငလင်းကအဲ after show လို့ခေါ်တဲ့အတွက်ကျွန်တော်နောက်ဆက်တွဲမြင်းငလင်းကအင်အားပြင်းထန်လာမယ်ဆိုရင်တော့စိုးရင်စရာအခြေအနေရှိပါတယ်ဒါပေမဲ့နောက်ဆက်တွဲမြင်းငလင်းကအဲသူ့ရဲ့သဘောတရားအထူးသဖြင့်အဲ့ဘာ main show လို့ခေါ်တဲ့အဓိကလှုပ်ရှားထားတဲ့မြင်းငလင်းတဲ့အင်အားပြင်းထန်လေးတော့မရှိပါဘူး။ဟုတ်ကဲ့။ဥပမာအနေနဲ့သောနာပြောဝါတန်တပိတ်ချင်းမြင်းငလင်းမှာဆိုရင်သူ့ရဲ့အင်အားကအခု24ရက်နေ့မှလှုပ်သွားတဲ့အဲအင်အားလိုပဲ 6.8 ရှိရဲ့ဒါပေမဲ့သူ့ရဲ့ after show ရ 6.8 ထက်ပိုပြီးတော့အင်အားပြင်းတဲ့ after show မျိုးမရှိဘူးပေါ့နော်။ဟုတ်ကဲ့။အဲ့ဒါပိုပြီးပြင်ဝင်သူက main show ဖြစ်ပြီးတော့ပထမလှုပ်တဲ့ဟာက full show လို့ခေါ်တဲ့အဲမြင်းငလင်းမတိုင်ခင်မှာရှေးပေးမြင်းငလင်းဖြစ်သွားတာပေါ့ဟုတ်ကဲ့ခဲ့ပါကိုနောက်ပြီးတော့ဒီမင်းညလည်းအကိုငလင်းတစ်ခုလှုပ်သွားသေးရလို့သိလိုက်ရတယ်ကိုပြင်းအနေနဲ့ဘယ်လောက်များရှိလဲမသိဘူးရှင်အဲမနေ့တုန်းကတော့မနေ့တုန်းကကျွန်တော်တို့ကဒီတပိတ်ချင်းနဲ့ဟုတ်ကဲ့ရှေးတောင်ပဲရှစ်မိုင်ခန့်ကွာမှာအဲ 4.0 အဆင့်ရှိတယ်အင်အားနည်းငယ်ပေါ့နော်မြင်းငလင်းတစ်ခုလှုပ်သွားတယ်အဲအဲ့ဒါတော့သခိုင်း4ပုံမှာဖြစ်တယ်သခိုင်းမြင်းငလင်းကြောပုံမှာပေါ့အဲ့တော့ဒီ event က24ရက်နေ့မှာလှုပ်တယ်အမင်းလေးနဲ့ဒီမနီကအသေးစားတပိတ်ချင်းအရှိတောင်ပေါ်လောက်မှလှုပ်သွားတဲ့မင်းလေးကလည်းဆောနာပြောလို့ဆက်ဆက်မှုမရှိဘူးပေါ့နော်ဟုတ်ကဲ့ကောဟုတ်ကဲ့ဘာလို့ဆိုတော့သူ့ရဲ့မြေပြင်ပိုချက်တည်နေရရကအဲတနေရာလေးဖြစ်နေတာပေါ့ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ပါကိုဟုတ်ကဲ့ပါနောက်တစ်ခုသိချင်တာကလေကိုဒီပေါ့နော်ဩဂတ်စ်လ24ရက်နေ့ညနေပိုင်းကလှုပ်ခတ်သွားခဲ့တဲ့ငလင်ပေါ့ဒီငလင်ကအဓိကပေါ့နော်ဒီစကိုင်းပြည့်ရွှေချောနဲ့ဒါတက်ဆိုင်မှုရှိလားမသိဘူးကိုနောက်ပြီးတော့ဘာကြပေါ့နော်ဒီငလင်လှုပ်ခတ်တယ်ဆိုတာပေါ့နော်ဒါဒါနဲ့ပတ်သက်ပြောလဲကိုအနေနဲ့ရှင်းပြပေးပါအောင်ဟုတ်ကဲ့ပါခင်ဗျာဆောနာကျွန်တော်ပြောသွားပါတယ်ဒီအဲ24ရက်နေ့မှာဩဂတ်စ်လမှာလှုပ်သွားတဲ့မြင်းလင်းကအဲစကိုင်းမြင်းလင်းကြောင့်လည်းသက်ဆိုင်မှုမရှိပါဘူးဟုတ်ကဲ့ဘာလို့လဲဆိုတော့အဲကျွန်တော်တို့ရဲ့ဒီအဲနိုင်ငံရဲ့နေသားရကျွန်တော်တို့ကဒီ
ကဘာပေါ်ရန်လာဖို့ crash လို့လဲခေါ်တယ်ဒီဘူမီဟိုဘူမီပြည်သားအရာကတော့ကျွန်တော်တို့ play လို့လဲမြေတုချက်လို့လဲခေါ်တယ်ဒီ Indian play ကနေပြီးတော့ဒီကျွန်တော်တို့ Burma play ကိုတိုးဝင်တယ်ဒါမှမဟုတ်ရင် Eurasian play ကိုတိုးဝင်တယ်အဲထိဆက်နေတဲ့နေရာပေါ့နော် play boundary မှာရှိရဲကျွန်တော်တို့က suspension area လို့ခေါ်တယ်အဲ့တော့အဲ့ဒီနေရာတွေမှာလှုပ်တဲ့မြေငလေးတွေကစွမ်းနာပြောလို့အထက်အောက် shore ဝင်ဒါမှမဟုတ်အထက်အောက် shore တင်နေတဲ့မြေငလေးမျိုးတွေဖြစ်တဲ့အတွက်အဲ after shore လည်းဖြစ်နိုင်ခြင်းနေပါတယ်အဲနောက်ပြီးတော့စွမ်းနာပြောသလိုတခိုင်းမြင်လင်ကျောင်းနဲ့တော့တိုက်ရိုက်သက်ဆိုင်မှုမရှိပါဘူးခင်ဗျဟုတ်ကဲ့ပါကိုဟုတ်ကဲ့ပါကိုဒါဆိုရင်ဒီမြန်မာနိုင်ငံမှာရောမြင်းငလင်ပြည့်ရကျော်ရဲ့အနေနဲ့ပေါ့နော်ဘယ်နှခုလောက်များရှိလဲမြင်းငလင်ပြည့်ရကျော်ရတော့active ပေါ့နော်အသက်ဝင်နေတဲ့မြင်းငလင်ပြည့်ရကျော်ရတော့ရှိပါတယ်ဥပမာတခိုင်းမြင်းငလင်ကျော်ဆိုဒါဟိုတက်ရှင်ပြည့်ရကျော်လို့တော့ကျွန်တော်တို့ခေါ်တာပေါ့ဟုတ်ကဲ့တခြားဟိုကပေါ်ပြည့်ရကျော်လို့ပါလို့လည်းရှိပါတယ်ပြည့်ရကျော်ရတော့အများကြီးရှိပြီမယ်ဒီလှုပ်နေတဲ့အများဆုံးကတော့ဒီမြင်းငလင်အနက်တိန်တဲ့နေရာတွေမှာဖြစ်နိုင်တဲ့ပြည်ပြည်ကျော်တွေကစကိုင်းမြင်းငလင်ကျော်တို့နောက်ကပေါ်ပြည်ပြည်ကျော်တို့ကလည်းဖြစ်နိုင်ပါတယ်ခင်ဗျာဟုတ်ကဲ့ပါကိုဒါဆိုရင်ဒီစကိုင်းပြည်ပြည်ကျော်ကရောအခုဒီဘယ်နေရာကနေဘယ်နေရာလောက်အထိရှိရလဲရှင်စကိုင်းပြည်ပြည်ကျော်ကအရာတွေမျက်နှာ parallel ဖြစ်ပြီးတော့ the whole country ပေါ့မြန်မာပြည်တစ်ပြည်လုံးအထက်အောက်ဆွမ်းနာပြောလို့တောင်မြောက်ပေါ့ဟုတ်ကဲ့ဟုတ်ကဲ့တန်းလိုက်ရှိနေပါတယ်ခင်ဗျပြီးတော့သူကဒီ Alpha ဟိမွန်လာဆိုတော့ဒီမြင်းလင်းကျော်တစ်ခါလေးဆက်သွားတာပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါကောဒီမှာပေါ့နော်တခုပေါ့ဒီထပ်ပြီးမေးချင်တာကလေဒီငလင်းလောက်ခတ်ချိန်မှာဆိုလို့ရှိရင်ဒီငလင်းလောက်ခတ်ချိန်နဲ့ငလင်းလောက်ခတ်ပြီးရဲ့အချိန်ပေါ့ဒီလိုအချိန်တွေမှာဒီပြည်သူတွေအနေနဲ့ကဘယ်လိုမျိုးတွေဒါသတိပြုနေထိုင်သင့်လဲဆိုတာလဲအခုအနေနဲ့ဒါပြည်သူတွေဝင်ပြပေးပါဦးရှင်ဟုတ်ကဲ့ကျွန်တော်အကြံပေးချင်တာကတော့ဒီဒီအရတော့ကျွန်တော်တို့ကမြင်းငလင်းဆိုင်ရာအသိပညာပေးကဏ္ဍတွေမှာပြည်သူလူထုတွေအနေနဲ့ပူးပေါင်းပါဝင်တဲ့နယ်လို့ကျွန်တော်တို့ထင်တယ်။ဥပမာအနေနဲ့ဆိုရဌာနနဲ့ TV မီဒီယာနဲ့သတင်းထုတ်ပြန်တာတွေရှိတဲ့ဒါတွေသူတို့လေ့လာသင်တယ်။အဲနောက်တစ်ခါဆွေးနွေးပြောဟောပြောပွဲတွေမှာလည်းဆိုတော့ပါဝင်သင့်တယ်လို့ကျွန်တော်တော့ထင်တာပေါ့နော်။အဲဥပမာအနေနဲ့ကအဲ့ရတဲ့ပြောရင်တော့အများကြီးပေါ့။အများကြီးပေါ့ဒါပေမဲ့သွားတော့ပြောလို့မြင်းငလင်းမလုံးမီမှာဆိုရင်ကိုနေထိုင်ရတဲ့နေရာကသွားတော့ပြောလို့မြင်းငလင်းကျောပေါ်မှာရှိတာကိုနေထိုင်ရတဲ့နေရာကမြင်းငလင်းကျောပေါ်မှာရှိတော့သူတို့အနေနဲ့ပို့ပြီးပြင်ဆင်မှုတွေဆောင်ရွက်သင့်တယ်ပေါ့အမြင်နဲ့မလို့မီကိုနေထိုင်တဲ့ပတ်ဝန်းကျင်ကိုသိရဖို့ကောင်းတယ်။အဲလုံနေတဲ့ချိန်ချင်းမှာလည်းတိုင်းနာမယ့်ဟာတွေအဲဒီနိစ္စရာသွားနာပြောသလိုပုံခိုးလို့ရမယ့်နေရာမျိုးတွေပေါ့အဲ့လိုမျိုးနေရာမျိုးတွေမှာအခုံအောင်တဲ့ဝင်တာတို့ပါတော့ပေါ့နော်အဲ့ဒါမျိုးတွေလှုပ်တင်တယ်။လှုပ်ပြီးတော့လည်းသွားနာပြောလို့အဲနောက်ဆက်တွဲဖြစ်နိုင်တဲ့အနေအထားတွေလည်းအဲဘယ်လိုပြောမလဲပို့ပြီးတော့တတိထားတင်တာပေါ့ဥပမာငင်းလင်းလှုပ်ပြီးဝင်တစ်ခါလေးကြာရင်မီးဘေးအနေအထားတွေပါထက်ပြီးတော့ဖြစ်တတ်တာရှိတာပေါ့ဟုတ်ကဲ့ပါကိုဟုတ်ကဲ့ပါကိုအခုအနေနဲ့ဒါညီမတို့ကိုပေါ့နော်အချိန်ပေးပြီးတော့ဒါညီမတို့မြင်းမြန်ပေးခဲ့ဒီမြင်းမြန်ခဲ့တဲ့မြောက်ပေါ့နော်ဒါပြန်လဲဖြေချပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကိုကျေးဇူးတင်ပါခင်ဗျာဟုတ်ကဲ့ပါရှင့်ဟုတ်ကဲ့ပါမအေးဒီသတင်းကားတော့ပေါ့နော်ဒါညီမတို့အနေနဲ့ဒါပြီးခဲ့တဲ့ August 24ရက်နေ့ညနေပိုင်းကငလင်းလောက်ခတ်ခဲ့တယ်ဒီငလင်းလောက်ခတ်ခဲ့ရတဲ့ပတ်သက်ပြီးတော့ဒါနောက်ဆက်တွဲငလင်းနဲ့ပတ်သက်ပြီးတော့လဲဒါပြည်သူအနေနဲ့ကတော့စိုးရိမ်မှုရှိနေခဲ့တာပေါ့ဟုတ်ကဲ့ဒါနဲ့ပတ်သက်ပြီးတော့ဒါပြည်သူတွေအနေနဲ့အသေးစိတ်သိရှိနိုင်ဖို့အတွက်ကိုမိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနညီငလင်းဌာနကိုရဲ့ဦးစီးအရာရှိဖြစ်တဲ့ဒါကိုဖြိုးမမကိုညီမတို့အနေနဲ့ဓာတ်ရိုက်ဖုန်းဆက်သွယ်မေးမြန်းခဲ့ရလဲဖြစ်ပါတယ်ဟုတ်ပါတယ်အခုအနေနဲ့ပြောသွားခဲ့တာဆိုရင်လည်းအခု2016ခုနှစ်ကာလမှာပေါ့နော်ဒီနောက်ဆက်တွဲငလင်းအနေနဲ့ကတော့ဖြစ်နိုင်ခြင်းနည်းပါတယ်ဆိုပြီးတော့ခံမှန်းတော့ထုတ်ပါတယ်နော်ဟုတ်ပါ